မြောက်ကာရိုလိုင်းနားပြည်နယ်အစိုးရတပ်ကတော်များကြီးကြပ်ရေးအဖွဲ့ကဖြိုချဖြစ်စည်းခြင်းခံခဲ့ရတဲ့ခွဲထွက်ရေးရုပ်ထုနေရာမှာဒေါ်လာ5000ကျပ်မဲ့အထိမ်းအမှတ်စောင့်အုံတစ်ခုစောင့်လုပ်မဲ့အစီအစဉ်ကိုတောက်ကြနေကအကြီးကျယ်ကန့်ကွက်ခဲ့ကြပါတယ်။ UNC တပ်ကတော်စနစ်ရဲ့ဗဟိုဌာနဖြစ်တဲ့ချာဘဟေးမြို့ကတပ်ကတော်ပရဝုံအတွင်းဒေါ်လာ 5.3 သန်းကုန်ကြမဲ့အစောင့်အုံတိစောက်ရေးကိုပယ်ချမှုမှာကုန်ကြစရိတ်ကအဓိကကျပါတယ်လို့ဗဟိုအဖွဲ့ကဆိုပါတယ်။သမိုင်းဌာနအစောင့်အုံဖြစ်လာမဲ့တိစောက်ရေးဟာချာဘဟေးပရဝုံဂောပကအဖွဲ့ကဒီဇင်ဘာလဇန်လုံးကအတည်ပြုခဲ့တာဖြစ်ပြီးတော့အခုတော့စွန်းနှပြကက်ကွန့်မှုတွေကိုဖြစ်လာစေခဲ့ပါတယ်။တက္ကသိုလ်များအုပ်ချုပ်ရေးဘုတ်အဖွဲ့တီရှိရာအဆောက်အုံရှေ့မှာစွန်းနှပြသူတွေကကန့်ကွက်နေကြပြီးခွဲထွက်ရေးခေါင်းဆောင်ဆိုင်လန့်ဆန်ရဲ့ရုပ်ထုဟာ1913ခုနှစ်ကတိစောက်ခဲ့တာဖြစ်ပြီးဒါကိုပြီးခဲ့တဲ့ဩဂတ်လတုန်းကဖြိုလဲချခဲ့တာဖြစ်ပါတယ်။